မရှိပါဘူးခင်ဗျာကျွန်တော်ပြင်မှာရည်စားတော့မရှိသေးပါဘူးအရင်တော့ကတော့လေရည်စားထားမယ်ဆိုရင်ငါချစ်ဖို့ပဲလိုတယ်ပေါ့နော်ဒါပေမဲ့ခုနောက်ပိုင်းကျတော့နည်းနည်းပုံစံကပြောင်းလာရင်ကျွန်တော်တိတ်အညောင်အညောင်နေတိတ်မကြိုက်မိမတိတ်မဆန်နဲ့မိမမျိုးပဲကိုကြိုက်ဘယ်လိုမှတရားရှိလဲဆိုတော့ကျွန်တော်သဘောကျတဲ့မင်းသမီးနှစ်ယောက်လုံးနဲ့တွဲပြီးတော့တရုတ်ဆောင်ဝင်ရတယ်ပြီးတော့ကျွန်တော် character လေးကိုလည်းကျွန်တော်အရင်ကြိုက်တယ်ဒါကတော့မှတရားပါဒီထဲကမင်းသမီးများရဲ့ဒီရဲ့ကိုညီနန္ဒရဲ့တော့ကျွန်တော်တော်တော်မုန်းမိပါတယ်မောင်ကအဲလွန်ခဲ့တဲ့2021လောက်ခဲကကိုဘိုစန်းတို့ ਨੇ ပြောထားတဲ့ဇက်ပါခင်ဗျာဒါပေမဲ့အခု2023မှာသာ release လုပ်ဖြစ်တာပေါ့နော်ဆိုတော့အခုအမောင်ကပြနေတာအပိုင်း18ပိုင်းတည်းရှိပါပြီ18ပိုင်းတည်းရှိသွားတဲ့အချိန်မှာပြည်သက်တွေကလည်းဝေဖန်ကြံပြုပေးရတယ်ပြီးတော့ API အများကြီးတွေ့ရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်လို့ဟုတ်ဟုတ်စာရေးစရာအညိုကလည်းပြောပါတယ်ခင်ဗျာဒီအမောင်ဇက်လန်းကအပြင်တကယ်မှာလည်းဒီလိုမရကြီးနဲ့မရငယ်နဲ့ဖောက်ပြန်ပြီးတော့ဒီလောက်ထိရှုပ်သွားတဲ့ဇက်ကတကယ်ရှိရယ်ပေါ့နော်ဆိုတော့ဒီကဘာမကြီးအမုန်းဇက်ကအဲ reality ပါဗျာဟုတ်ကဲ့လိုမတရားရှိလဲဆိုတော့ကျွန်တော်သဘောကျတဲ့မင်းသမီးနှစ်ယောက်လုံးနဲ့တွဲပြီးတော့တရုပ်ဆောင်ဝင်ရတယ်ပြီးတော့ကျွန်တော် character လေးကိုလည်းကျွန်တော်အရင်ကြိုက်တယ်ဒါကတော့မှတ်တရားပါနင်းနဲ့သာဝေးရင်လေအရာအလုံးပြည့်စည်ပြီပဲအရာအလုံးလေနင်းစိတ်နဲ့ပဲဒီဆောက်တာလက်ရှိပြနေရရည်လဲကျွန်တော်သဘောကျတယ်ဟိုခင်မွန်းဝါနဲ့ဟိုနှစ်ယောက်သားအဲ့လိုရိုမန့်စင်းလေးဆိုလို့ရှိရင်လဲပြန်ကြည့်ရဲ့အချိန်မှာသဘောကျတယ်ကျွန်တော်လဲပြိတ္တတွေအားလုံးနဲ့ထပ်တူပဲတပိုင်းလွင်မှာတပိုင်းကြီးရတဲ့လူမျိုးပါဆိုတော့နောက်ပိုင်းကြလို့ရှိရင်လဲမွေးကိုနေကတဆင်းပါလာလိမ့်မယ်အဲ့အဆင်းဆိုလို့ရှိရင်လဲပြိတ္တတွေအကုန်လုံးရှင်းကုန်စိတ်လှုပ်ရှားမယ်ဆင်းမျိုးဖြစ်မယ်လို့ထင်ပါတယ်ကို့ဘဝမှာလေအဲ့ခွက်ထက်ပေါ်ပြီးတော့မြန်လို့တန်ထားတဲ့ခွက်ကလေးတခုရှိခဲ့ဘူးကျွန်တော်ကဆိုရှယ်မီဒီယာမှာတိတ်ပြီး active ဖြစ်တတ်တဲ့လူမျိုးမဟုတ်တော့ဒီ Among Series တင်မှာပဲကျွန်တော် behind the scene လေးတင်ပေးဖြစ်တယ်ပြီးတော့ပရိသတ်တွေအကုန်လုံးကလည်း comment တွေလာရေးထားတာလေးကျွန်တော်တွေ့ရဲတခုချင်းစီတိုင်းကိုလည်းတိကျဖတ်ဖြစ်ပါတယ်လို့ခင်ဗျာချစ်စရာကောင်းနေတို့ပြီးတော့တရုပ်ဆောင်တာဘာဝဆန်နေတို့အဲတော်ရဲတို့လောလောဆယ်တော့အဲ့လောက်ထိပဲကြားရပါသေးရဲ့တကယ်လို့ပြင်ဆင်စရာဝေဖန်စရာရှိရဲ့ဆိုလို့ရှိရင်လည်းကျွန်တော်အာမနာရံဝေဖန်လို့ရပါတယ်လို့ဟင်မော်ကျွန်တော်ဒီဇက်ကပရိသတ်တွေနဲ့အတူတူလိုက်ကြည့်ကျွန်တော်လည်းအဲ့လိုလိုက်ကြည့်ရဲ့ပုံစံမျိုးဆိုတော့ဒီထဲကမင်းသမီးများရဲ့ဒီရဲ့ကိုညီနန္ဒရဲ့ဥတော့ကျွန်တော်တော်တော်မုန်းမိပါဟုတ်မုန်းလို့လည်းပြင်ကြည့်ရတာသူတို့နှစ်ယောက်လုံနေတဲ့ဟာကြီးကမုန်းချာကောင်းတယ်လေနော်ချစ်စရာကောင်းတာဆိုလို့ကျွန်တော်တယောက်ပဲပါလားအားလုံးဆုံးရှိတယ်ဟုတ်တော့အားလုံးပဲပါပါပါဟုတ်ကဲ့ဟုတ်ကဲ့ကိုရင်နေတုန်းကတော့ကျွန်တော် villain character နဲ့ပဲကန်လန်းကြတာများတယ်ဒါပေမဲ့ခုနောက်ပိုင်းတော့တဖြည်းဖြည်းဇက်ရုပ်ကလည်းစုံလာပြီကျွန်တော်မလုပ်ဘူးပြည့် character မှန်သမျှကိုကျွန်တော် challenge တစ်ခုအနေနဲ့လက်ခံရိုက်ကူးပေါင်းပါပါအဲမရှိပါဘူးခင်ဗျာကျွန်တော်ပြင်မှာရည်စားတော့မရှိသေးပါဘူးအရင်တော့ကတော့လေရည်စားထားမယ်ဆိုရင်ငါချစ်ဖို့ပဲလိုတယ်ပေါ့နော်ဒါပေမဲ့ခုနောက်ပိုင်းကျတော့နည်းနည်းပုံစံကပြောင်းလာရင်ကျွန်တော်တိတ်အညောင်အညောင်နေတိတ်မကြိုက်မိမတိတ်မဆန်နဲ့မိမမျိုးပဲကိုကြိုက်မတည်သေးပါခင်ဗျာအဲမထားသေးပါဘူးခုတော့ဘာလို့မထားသေးရလဲဆိုတော့မတွေ့လို့ပေါ့မာရဲ့ဟုတ်ဒီကနေပေါ်နော်ဒီကတရားရှာလို့လာတယ်လက်ခံအဲလက်ခံဒီ Among Series တဲ့မှာဆိုကျွန်တော်နဲ့ခင်ဗျာဝါနဲ့ကအရင်ချစ်ကြတဲ့ချစ်သူတွေဒါပေမဲ့သူတည်သွားပြီလို့ထင်ပြီးရဲ့နောက်ပိုင်းမှာကျတော့ကျွန်တော်ကတခြားတယောက်ကိုအကြောင်းအမျိုးမျိုးကြောင့်ကျွန်တော်ရွေးချယ်လိုက်ရတဲ့ဇာတ်မျိုးပါဒါပေမဲ့ကိုယ့်ရဲ့ငယ်ချစ်ကိုတော့ကျွန်တော်ဘရောမမိတတ်တဲ့ကောင်လေးမျိုးမဟုတ်ပါဘူးဒီဇာတ်ကားထဲမှာပေါ့နော်အဝေးရပူမျိုးဝတ်တင်လာငယ်ချစ်ကိုလည်းမမျိုးဒီခါမှလည်းဒါဘုံမရဲ့တစ်ဖက်မှာလည်းကိုစည်းစက်လိုက်တဲ့အမျိုးသမီးတယောက်ရှိလာတယ်။ငယ်ချစ်ကလည်းတနီးတစ်ပုံနဲ့ဟိုပြိသက်ရှိကိုပြန်ရောက်လာမယ်ဆိုတော့အရှုပ်ရှင်းလေးတွေကတော့ထပ်ပေါ်လာအောင်ပါ။နောက်ဆုံးတစ်ခါကျတော့ဟိုမုန်းသွားမှလားဒီလိုပုံစံတိုင်းပဲတွေ့ရမှာ။မမုန်းလာဘူးအမနောက်ပိုင်းပိုချစ်လာလိမ့်မယ်။ဒီနေ့ကကိုပိုဆန်းရဲ့အထင်းတော်ကိုလာပြီးတော့ support လုပ်ပေးရပါ။အမကြည့်ရသေးဘူးခင်ဗျကျွန်တော်ထရိလာတော့ကြည့်ပြီးသွားပြီအခုမှဟိုရုံထဲဝင်ကြည့်ပါဟိုဒီဇက်ကားလေးကလည်း online ပေါ်မှာစပြီးတော့လွင်ကလေးက
ကြည့်ကျင်စရာလေးဖြစ်နေတယ်ဆိုတော့ကိုပိုဆိုင်ရဲ့ production ကလည်းဖြစ်တယ်ဆိုတော့ကိုပိုဆိုင်ကိုလာပြီးတော့ support လုပ်ခဲ့တယ်ပေါ့ဗျာအဲစိတ်ဝင်စားစရာကောင်းတယ်ပြီးတော့ဒီမှာပါတဲ့လင်းလင်းလို့တူတူလို့ဟိုမှာဟိုမျက်နှာ effect တွေလောက်ထားဆိုလည်းပြင်ပြင်တယ်ဆိုတော့ trailer လေးမြင်ကြတဲ့အစိတ်ဝင်စားလို့လာခဲ့တာပါအဲအခုကတော့မန်တိုင်းပြောရရင်ဒီလိုရုပ်ရှင်တွေလည်းပြန်ပြီးတော့စပြီးတင်နေပြီပေါ့နော် series တွေကလည်းခစ်ထလာတဲ့အချိန်ဖြစ်တယ်ဆိုတော့ series နဲ့ရောကျွန်တော်ထပ်ပြီးတွေးကြအောင်ပေါ့အခုလောလောဆယ်တော့သူတို့ကျွန်တော်ကိုချစ်စရာကောင်းတယ်လို့မြင်နေကြမယ်ထင်တယ်ပြည်သက်ဒီအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်တေချာလေးကိုပြီးတော့ကြိုးစားပါမယ်